အားလုံးပဲမင်္ဂလာပါခင်ဗျနိုင်လေးရစကန်နေကြိုဆိုပါရစေအခုကျွန်တော်ရှိကို ANKO ပတိပန်ကာလေးတစ်လုံးရောက်လာတယ်ပေါ့လေနော်တူရဲ့ပြစ်ချက်ကလေးကတော့ကျွန်တော်တို့ခလုတ်တွေမီခလုတ်လည်းမရဘူးဖန်ခလုတ်လည်းနှိပ်လို့မရဘူးပြီးတော့ကျွန်တော်အာတွင်းကြိုးလေးနဲ့ထိုးစမ်းကြည့်တော့လည်းအာတွင်းကြိုးလေးကတော့နဲ့နေတယ်ပေါ့လေနော်အာတွင်းကြိုးလေးကနဲ့နေတယ်ပြီးတဲ့ခါကျတော့လည်းပါဝါလည်းမလာဘူးနော်ချာတင်မီလည်းမလာဘူးအာတွင်းကြိုးနဲ့ထိုးလဲခလုတ်တင်နေလည်းဘာမှအလုံးမလုပ်ဘူးပေါ့လေနော်ဟုတ်ဒီ fan လေးကိုကျွန်တော်တို့ပြစ်ချက်ရှာပုံရှာနီးနဲ့ဘယ်လိုပြုပြင်ထားလဲဆိုတာလေးကိုကျွန်တော်တစ်ချက်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျပထမအောင်စဉ်နဲ့ကျွန်တော်တို့ပန်ကာဖင်ပုံးလေးကိုဖွင့်လိုက်တယ်ပေါ့လေနော်ဖွင့်ပြီးအထဲမှာဆိုလို့ရှိရင်ကျွန်တော်တို့ပန်ကာဖင်အောက်တက်မှာဆိုလို့ရှိရင်ကျွန်တော်တို့က switch ခလုတ်လေးပါတယ်ပေါ့လေနော် power on off switch ခလုတ်လေးပါတယ်ပထမအောင်ဆုံးတစ်ချက်အနေနဲ့ကျွန်တော်အနေနဲ့ကတော့ power switch ခလုတ်လေးကောင်းမကောင်းကျွန်တော်စစ်တယ်ပေါ့လေနော်စစ်တဲ့ညမှာမီတာကိုကျွန်တော်တို့ on scale မှာထားပြီးတိုင်းကြည့်ရတယ်ပေါ့နော်ခလုတ်ကလေးအပွင့်ပေးလုပ်ပြီးကျွန်တော်တိုင်းကြည့်တယ်တိုင်းကြည့်တော့ခလုတ်ကလေးကကောင်းတယ်ခလုတ်ကောင်းတယ်ဆိုရင်ကျွန်တော်တို့ခလုတ်နဲ့ဆက်ထားတဲ့ wire connection လေးမိကိုကျွန်တော်တစ်ချက်တိုင်းကြည့်ရတိုင်းကြည့်တော့ခလုတ် wire connection နဲ့မိတယ်ဗျခလုတ် wire connection တွေလည်းကောင်းတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ခလုတ်ပိုင်းကကောင်းသွားပြီကောင်းပြီဆိုကျွန်တော်တို့ဒုတိယတစ်ချက်အနေနဲ့ဘက်ထရီပိုင်းကိုကျွန်တော်တို့ဆေးရတော့မယ်ဘက်ထရီကတော့ 3.7 ပို့လေးလုံးကိုတူဟိုပဲ့တယ်နဲ့ရိုက်ပြီးသုံးပြီးထားပါပေါ့လေနော်အဲ့တော့ဘက်ထရီကောင်းမကောင်းကျွန်တော်စစ်မယ်အဲ့တော့မီတာကိုကျွန်တော်တို့ DC ဟိုစကေးတိုင်းတဲ့နေရာမှာထားမယ်ထားပြီးတော့ကျွန်တော်တို့ဒီဘက်ထရီရဲ့ဂျူနယ်ဆာကိုလိုက်တယ်လိုက်ပြီးမှဘက်ထရီရဲ့ဂျူနယ်ဆာအနီနဲ့မန်အောင်ထောက်ပြီးမှကျွန်တော်တို့ပို့ထွက်မထွက်လေးတစ်ချက်တိုင်းရမှာဖြစ်ပါတယ်ခင်ဗျအခုကျွန်တော်တိုင်းလိုက်တဲ့အခါမှာဘက်ထရီကလည်းကောင်းတယ်ဗျ3.7 ပို့ဖူးလောက်တိတက်တယ်ဘက်ထရီအနေနဲ့အားလည်းရှိတယ်ပြီးတော့ပတိငုတ်နဲ့ဆက်တဲ့လမ်းကြောင်းကျွန်တော်ဘိုးလေးတွေထောက်ကြည့်တော့ကျွန်တော်တို့တာမင်နယ်ဖြူလေးပါလိုက်ဗျတာမင်နယ်ဖြူရဲ့အဆောင်ငုတ်မှာဘိုးလျှောက်ပြီးမှဟိုဘက်အထွက်ငုတ်မှာကျတော့ဘိုးမရောက်ဘူးဗျကျွန်တော်မီတာလေးနဲ့တေချာထောက်ကြည့်တဲ့ညမှာဘိုးကတာမင်နယ်ဖြူပေါ့လေနော် DC အပေါင်းတို့ကိုဖြတ်စီပေးထားတဲ့ဖြူလေးပေါ့အဲ့ဖြူလေးရဆိုလို့ရှိရင်ဘယ်လိုသွားလဲဆိုရင်ကျွန်တော်တို့စောစောအတိုင်းခဲ့တဲ့ power clock ရဲ့ on ခလုတ်ကိုသွားတဲ့အပိုင်းလေးပေါ့လေနော်အဲ့အပိုင်းလေးကိုဘိုးမရောက်ဘူးအဲ့ဒါနဲ့ကျွန်တော်တေချာအောင်လို့အနီးကတစ်ချက်တေချာအောင်လို့တစ်ချက်ပြန်စစ်ပြီးတိုင်းကြည့်တယ်ပေါ့လေနော်ဒီပတိငုတ်ကိုပို့ရောက်တယ်ဒါဆိုရင်တာမင်နယ် DC အပေါင်းဖို့လမ်းကြောင်းမှာရှိတဲ့ဖြူရဲ့ပထမငုတ်ကိုပို့ရောက်တယ်ဟိုတစ်ဖက်ဖြူရဲ့တစ်ဖက်ငုတ်မှာကျွန်တော်တို့ဘိုးမြောက်ဗျဘိုးမြောက်တာကိုကျွန်တော်စစ်စစ်တွေ့ကြည့်ရတယ်ပေါ့လေနော်ဒီဘက်ဖြူရဲ့အောက်ဘက်ချမ်းကိုဘိုးမြောက်ဘူးဆိုလို့ဆိုရင်ကျွန်တော်တို့ခလုတ်လမ်းကြောင်းလည်းဘိုးမြောက်ဘူးပေါ့လေနော်အဲ့တော့ခလုတ်ကတော့ကောင်းတယ် on off လို့တူလိုအပ်တဲ့ဘိုးမြောက်ရှိတဲ့အတွက်ကျွန်တော်တို့ဒီ circuit ကိုတူအလုပ်မလုပ်ပေးနိုင်ဘူးပေါ့လေနော်အဲ့အတွက်ဒီ circuit လေးကိုကျွန်တော်ဖြုတ်ပြီးစစ်ဆေးရမှာဖြစ်ပါလေခင်ဗျcircuit ကိုဖြုတ်ပြီးတော့စောစောကကျွန်တော်ပတိအပေါင်းလမ်းကြောင်းမှာဘိုးမြောက်တဲ့ပစ္စည်းလေးပေါ့လေနော်အဲ့ကောင်လေးကိုပါလေးလဲဆိုတော့ကျွန်တော်ဖြုတ်ကြည့်လိုက်တယ်ဖြုတ်ကြည့်တဲ့မှာကျွန်တော်ထင်တဲ့အတိုင်းပဲဗျဒီကတာမင်နယ်ဖြူလေးပေါ့လေနော်ဒီဖြူလေးရဆိုလို့ရှိရင်overshot ကိုလည်းဖြတ်ပြီးတယ်ပြီးတော့ overheating ကိုလည်းဖြတ်ပြီးတယ်ဖြူလေးပေါ့လေနော်အဲဖြူစံဖြူလေးဖြစ်နေတယ်ကျွန်တော်တေချာအောင်လို့ဟိုမီတာလေးနဲ့ဘိုးလေးကိုတစ်ချက်ပြန်လိုက်ကြည့်တယ်အဝင်လမ်းကြောင်းငုတ်မှာဘိုးရောက်ပြီးမှအထွက်လမ်းကြောင်းဘက်မှာဘိုးမရောက်ဘူးဖြစ်နေတယ်ဗျတေချာတယ်ဗျဒါဆိုတော့ဒီတာမင်နယ်ဖြူလေးလုံးဝ open ဖြစ်သွားပြီပေါ့လေနော်ကျွန်တော်အိုက်ကောင်လေးကိုကျွန်တော်တို့အစားထိုးမယ်ပေါ့လေနော်ပြီးတဲ့အခါကျတော့ကျွန်တော်တွေအာတွင်းကောင်းကိုလည်းကျွန်တော်စောစောတက်ကြည့်တော့အာတွင်းကောင်းကငုတ်ကနဲ့နေတယ်နဲ့နေတာကိုကျွန်တော်တစ်ချက်ဖြုတ်ကြည့်လိုက်တဲ့အခါကျတော့ခေါင်းကမကောင်းဗျခေါင်းမကောင်းတဲ့အခါကျတော့ကျွန်တော်တို့ခေါင်းအစားထိုးပေးရမှာပေါ့လေနော်ခေါင်းစားထိုးပေးရသူ့ origin နဲ့ခေါင်းတွေကဝယ်များတော့ကျွန်တော်တို့ရှိမှာရှိတဲ့ဒီ Android ကောင်းပေါ့လေနော်မျိုးစားတူတဲ့ထဲကနေကျွန်တော်တို့ဟိုနှစ်ခုတစ်ခုပေါင်းပြီးမှကျွန်တော်အစားထိုးပေးရတာပေါ့လေနော်အခုဆိုရင်တော့ကျွန်တော်ဒါဟိုအစားထိုးလိုက်ပြီပေါ့လေနော်ပတ်လန်းလေးလိုက်တဲ့ဒီမှာဒူးနဲ့လိုက်ဖက်တဲ့ကောင်းလေးနဲ့အစားထိုးလိုက်တယ်ထိုးပြီးမှကျွန်တော်ဒီအာတွင်းကောင်းကတ်လေးကိုကျွန်တော်နှက်ကလေးကိုတေချာစွာ
ကျွန်တော်တို့ပြန်ကြလိုက်တယ်ပေါ့လေနော်ပြန်ကြပြီးမှကျွန်တော်ဒီမှာအခုတာမီနယ်ဖြူကိုလည်းကျွန်တော်ဆက်ပြီးသွားပြီဒီတာမီနယ်ဖြူတွေကဆိုရင်အပြင်မှာဈေးကွက်မှာကျွန်တော်တို့ကဝယ်မရဘူးဝယ်မရတဲ့အတွက် 2A နဲ့လိုက်ရောညီထွေတဲ့ကျွန်တော်တို့ဝါယာကျူးစာလေးနဲ့ကျွန်တော်တို့ဒီဘက်စာကစ်အပြင်ဘက်ကနေပဲဂျမ်ပါလေးလုတ်ပေးလိုက်တယ်ပေါ့နော်ဒီဂျမ်ပါကျုပ်ကဆိုရင်ကျွန်တော်တို့အရင်ထူနေလို့လည်းမြတ်ပြအရင်ထူနေလို့ဆိုရင် overheating နဲ့ short မဖြတ်ပေးနိုင်လဲစာကစ်မှာပါတဲ့ main IC တွေလောင်တတ်တယ်ပေါ့လေနော်အဲ့တော့ကျွန်တော်တို့ terminal view ကိုလည်းတူတက်မှတ်ထားတဲ့MPR လေးအတိုင်းကိုကျွန်တော်တို့တက်ပေးတင်ပါတယ်ပြီးတော့ကျွန်တော်ဘိုးလေးကိုပြန်တိုင်းကြည့်တယ်အဲ့တော့ကျွန်တော်ဒီမှာအဝင်ငုတ်မှာတိုင်းကြည့်တယ်ပိုးရောက်တယ်ဒါဆိုတော့အဝင်ငုတ်ကလည်းပိုးရောက်သွားပြီကျွန်တော်ကအထွက်ငုတ်ကိုတစ်ချက်ပြန်တိုင်းကြည့်တယ်အထွက်ငုတ်မှာလည်းပိုးလေးရောက်သွားပြီဗျအထွက်ငုတ်ကိုပိုးရောက်ပြီဆိုလို့ဆိုရင်တော့တေးကြလဲကျွန်တော်တို့ဒီဒူးနဲ့ဆက်တဲ့ဒီခလုံးငုတ်တွေမှာကျွန်တော်တို့ပိုးတွေတမတ်တဲ့ပိုးတွေရောက်စီသွားပြီဖြစ်ပါတယ်ခင်ဗျတမတ်တဲ့ပိုးတွေရောက်ရှိသွားပြီဆိုလို့ဆိုရင်ကျွန်တော်တခါလဲအတွင်းဂျိုးလေးကိုတစ်ချက်စမ်းကြည့်မယ်ပေါ့လေနော်တခါလဲကျွန်တော်အတွင်းဂျိုးလေးကိုထိုးရမှာစမ်းကြည့်မယ်ဘာလို့ဆိုတော့အဖုံပြီးမှအတွင်းဂျိုးထိုးပြီးစမ်းလို့အဆင်မပြေရင်ပြန်ဖွင့်ရရင်အချိန်ပိုကြာတယ်ပေါ့နော်အဲ့အတွက်ကျွန်တော်တေးချောင်းလို့ဖုံးလေးမလုံးခင်မှာကျွန်တော်အတွင်းဂျိုးလေးကိုစမ်းကြည့်တယ်ကိုအတွင်းချခြင်းမီဒီလဲလင်းလာပြီဗျတေးချောင်းလို့ကျွန်တော်အတွင်းကောင်းလေးကိုအဖြုတ်တက်လေးတစ်ချက်လုပ်ပြီးထက်ဆန်းကြည့်တယ်ထက်ဆန်းကြည့်ရဲ့အချိန်မှာလည်းလုံးဝ okay အဆင်ပြေသွားပြီပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့အခုဒီ DC fan လေးကိုနောက်ဖုံးလေးဖုံးပြီးကျွန်တော်တို့စမ်းဖို့ပဲကျန်တော့တယ်ပေါ့လေနော်အဲ့တော့ကျွန်တော် DC fan လေးကိုနောက်ဖုံးလေးဖုံးလိုက်မယ်ဗျနော်ဒါဆိုရင်တော့ကျွန်တော် DC fan လေးကိုနောက်ဖုံးလေးပုံပြီးသွားပြီဒါကတော့ on off clock လို့ကျွန်တော်ဆန်းအောင်မှာဖြစ်တဲ့အတွက်on ထားလိုက်မယ်ပေါ့လေနော်ပုံပြီးမှကျွန်တော်ပန်ကာလေးကိုတစ်ချက်စမ်းကြည့်မှာဖြစ်ပါတယ်ခင်ဗျပထမဆုံးအနေနဲ့ကျွန်တော်အတွင်းကောင်းလဲထားတာလေးကိုစိတ်မဖြစ်ကိုကောင်းမကောင်းအောင်ကျွန်တော်တစ်ချက်အတွင်းကြိုးလေးအရင်စမ်းတဲ့ညမှာအတွင်းချခြင်းမီဒီလေးလင်းနေပြီးတော့ငကိုကျွန်တော်စီရောက်လာတယ်လို့အတွင်းကောင်းနေရလဲနဲ့ချင်းပြုချင်းဘာမှမရှိတော့ဘူးเนาะကြိုးဘလောက်လို့လုံးဝချခြင်းမီရမလွတ်သွားတော့ဘူးအခုဆိုကျွန်တော်တူပါတဲ့မီခလုတ်ကလေးကိုစမ်းကြည့်တယ်မီလဲလင်းလာပြီဟိုကျွန်တော် fan speed ခလုတ်ကလေးကိုနှိပ်ပြီးစမ်းတော့လဲ fan လေးရလဲလာပြီကျွန်တော် speed 1 2 3အကုန်လုံးစမ်းကြည့်တယ်အားလုံးအဆင်ပြေတယ်ပုံမှန်တိုင်းလဲလှုပ်တယ်ပေါ့လေနော်အခုဆိုလို့ဆိုရင်ဒါကန်ဆာမာကိုပြန်လဲအနံဖို့အတွက်အတင်းအနေထားရောက်နေတဲ့အခြေအနေလေးဖြစ်ပါလားခင်ဗျအားလုံးကျေးဇူးတင်ပါတယ်